无论是朝三暮四还是朝四暮三，巷子的总数并没有改变。လူတချို့ကမျက်စိရှိကတည်င်းကစိတ်ပျော်ရွှင်မှုကိုလိုက်ပြီးတော့ဆုံးဖြတ်ချက်တွေကိုလွယ်လွယ်ကူကူချတတ်ကြတယ်။ဟိုးရင်နှုံးကမြောက်တွေကိုအရန်ချစ်တတ်တဲ့လူတစ်ယောက်ရှိတယ်။အဲ့လူကမြောက်တွေကိုငယ်စဉ်ကလေးကမွေးဖွားရတာကိုအရန်ကြိုက်တဲ့လူ။အဲ့တော့ဒီမြောက်တီနဲ့ငယ်စဉ်ကလေးကသူကကြီးပြင်းလာခဲ့တဲ့အခါကျတော့သူ့ရဲ့စကားကိုဆိုလဲမြောက်တီကနားလည်ကြတယ်ပေါ့။သူတို့မှာတော်တော်လေးရင်းနှီးတဲ့ဆက်ဆံရေးမျိုးလည်းရှိတယ်။တရက်ကြတော့ဒီမြောက်တီရဲ့စားတောက်စရိတ်နဲ့အဖိုးအိုကကြတော့လေတဖြည်းဖြည်းနဲ့သူကဆင်းရဲနွမ်းပါလာတယ်။အဲ့ဒီအချိန်မှာဒီအဖိုးအိုကနေပြီးတော့ဒီမြောက်တီနဲ့ဒီဆွေးနွေးတိုင်ပင်ဖို့ကိုသူဆုံးဖြတ်ခဲ့တယ်။နောက်ထပ်တရက်ကြတော့နောက်နေ့မနက်ကြတော့ဒီအဖိုးအိုကနေပြီးတော့မြောက်တီနဲ့တွားပြီးတော့ဆွေးနွေးတိုင်ပင်ခဲ့တယ်။အဖိုးအိုကပြောတယ်မနက်ကိုအစိအစံ30ပဲစားပြီးတော့ညနေကိုအစိအစံ40စားဖို့ကိုအဖိုးအိုကနေပြီးတော့မြောက်တီကိုပြောခဲ့တယ်။ဒါမဲ့မြောက်တွေကကန့်ကွက်ခဲ့တယ်။ငါကဒီအစိ30နဲ့ငါတို့တွေကလူတွေအများကြီးအစိ30နဲ့ကဘယ်လိုလုပ်ပြီးတော့လောက်မှလဲစသဖြင့်မကျေနပ်ကြောင်းကိုပြန်ပြီးတော့ပြောခဲ့တယ်။အဲ့ဒီအချိန်မှာအဖိုးအိုကလည်းသူတို့ရဲ့စကားအဆုံးကိုစောင့်ပြီးတော့မှဒါဆိုရင်တော့ဟုတ်ပြီဒါဆိုလို့ရှိရင်မနက်ကိုအစိ40ဆန်စားပြီးတော့ညနေကိုအစိ30ဆန်စားရင်ရောလို့ပြောတဲ့အချိန်မှာထူးဆန်းစွာနဲ့ပဲမြောက်တွေကသဘောတူခဲ့တယ်။မြောက်တွေကလက်ရှိတင်ကလက်ရှိအချိန်မှာ40စားရဖို့အတွက်နဲ့တရက်လုံးပေါင်းလို့ရှိရင်ဘယ်လိုပဲပေါင်း80ပဲဆိုတာကိုမိနေခဲ့ပုံရတယ်။ဒီစကားပုံလေးကိုအခြေခံပြီးတော့朝三暮四ဆိုတဲ့ဒီစကားပုံလေးကပေါ်ပေါက်လာတာပဲဖြစ်ပါတယ်။ဒီစကားလုံးလေးမှာဆိုရင်朝三暮四朝暮ဒီမှာ朝暮တကယ်လို့ကြပြားရေးစာတွေမှာနေနေညညကိုပြောချင်တယ်ဆိုရင်朝暮暮နဲ့သုံးကြပြီးတော့နေ့စဉ်သုံးစကားပြောမှာနေနေညညကိုပြောမယ်ဆိုရင်တော့日夜နဲ့ပြောလို့ရပါတယ်။နောက်တစ်ခုကတော့ဒီ朝三暮四ဆိုတဲ့စကားပုံလေးကိုလူတွေရဲ့မတည်မြဲတတ်တဲ့စိတ်တဘာဝကိုဖော်ပြတဲ့အခါဒါမှမဟုတ်ဘူးဆိုရင်你想要代表万事万物反复无常的情景的话你可以用这个朝三暮四这样一个成语လူတွေရဲ့မတည်မြဲတတ်တဲ့သဘောတဘာဝနဲ့ဒီကိစ္စအရရဲ့ဒီမတည်မြဲခြင်းသဘောတဘာဝကိုဖော်ပြတဲ့အခါမျိုးမှာဆိုရင်ဒီ朝三暮四ဆိုတဲ့စကားလုံးလေးကိုသုံးလို့ရပါတယ်။ဥပမာအနေနဲ့ပြောမယ်ဆိုရင်他是朝三暮四的人သူကအခုတစ်မျိုးတော့ကြတစ်မျိုးတူပဲ။နောက်ထပ်ဥပမာတစ်ခုအနေနဲ့ဆိုရင်他老是朝三暮四的换工怎会有成就သူကခုတစ်မျိုးတော့ကြတစ်မျိုးသူကအလုပ်တွေကိုပြောင်းနေတာ怎么会ဆိုတာ怎么会ဘယ်လိုလုပ်ပြီးတော့会လိမ့်မယ်有ရှိမယ်成就ဆိုတာအောင်မြင်မှုအောင်မြင်လာမှလေဆိုတဲ့အထိပ္ပယ်မျိုးနဲ့ပြောချင်တာပဲဖြစ်ပါတယ်အခုပါဆုံးဖြတ်ကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်